ရှစ်ကဘာလုံးစုစကားတင်စီးရင်မှာထိတ်ဆုံးနေရာကိုရယူထားကြတဲ့ဘာဘီနဲ့အိုပင်ဟိုင်မာကမ္ဘာရုပ်ရှင်လောကမှာအော်စကာဆုပြီးရင်ဂုဏ်သိက္ခာအကြီးဆုံးအဖြစ်သတ်မှတ်ခံရတဲ့ရှစ်ကဘာလုံးစုပွဲအတွက်စကားတင်စီးရင်ကိုဒီဇင်ဘာလ17ရက်နေ့ကထုတ်ပြန်ခဲ့ရမှာဘာဘီနဲ့အိုပင်ဟိုင်မာရုပ်ရှင်တွေကထိတ်ဆုံးနေရာကိုရယူထားကြပါတယ်ခုနှစ်ရဲ့ဝင်ငွေအကောင်းဆုံးရုပ်ရှင်ဖြစ်တဲ့ဘာဘီဟာစု6စုအတွက်စကားတင်စီးရင်ဝင်ခဲ့ပြီးအိုပင်ဟိုင်မာကတော့စကားတင်စု8စုစီးရင်ဝင်ခဲ့ပါတယ်ရုပ်ရှင်နှစ်ခုလုံးဟာအဓိကစုကြီးတွေဖြစ်တဲ့အကောင်းဆုံးရုပ်ရှင်စုနဲ့ဒါရိုက်တာစုတွေအတွက်စီးရင်ဝင်ခဲ့တာပါဘာဘီရုပ်ရှင်ရဲ့အဓိကတရုပ်ဆောင်မာကော့ရော်ဘီကအကောင်းဆုံးအမျိုးသမီးဆက်ဆောင်စု Ryan Gosling ကအကောင်းဆုံးအမျိုးသားဇာတ်ပုစုတွေစီးရင်ဝင်ခဲ့တယ်လို့ Oppenheimer ရုပ်ရှင်ကလည်း Cillian Murphy ကအကောင်းဆုံးအမျိုးသားဆက်ဆောင်စု Emily Blunt ကအကောင်းဆုံးအမျိုးသမီးဇာတ်ပုစုတွေအတွက်စီးရင်ဝင်ခဲ့ပါတယ်ဒါအပြင် Oppenheimer ရုပ်ရှင်ကထီတန်မင်းသားကြီး Robert Downey Jr. ကလည်းအကောင်းဆုံးအမျိုးသားဇာတ်ပုစုအတွက်စီးရင်ဝင်ခဲ့ပါတယ် Barbie နဲ့အိုပင်ဟိုင်မာရုပ်ရှင်တွေဟာအခုနှစ်ဇူလိုင်လ22ရက်နေ့ကတပြိုင်တည်းဂျုံတင်ခဲ့ကြပြီးနှစ်ကားလုံးကဘာအနှံ့အောင်မြင်မှုရခဲ့တဲ့အတွက်ရုပ်ရှင်လောကအတွက်ထူးခြားမှုတစ်ခုဖြစ်ခဲ့ပါတယ်82ကြိမ်မြောက်ရွှေဘော်လုံးစုဘေးဘဲကို2024ခုနှစ်ဇန်နဝါရီလ9ရက်နေ့မှာအမေရိကန်နိုင်ငံကယ်လီဖိုးနီးယားပြည်နယ်ဘီဗာလီဟိမြို့မှာကျင်းပမှာပါအခုနှစ်ဂါဒန်စင်းမှာဝါရင်ဒါရိုက်တာကြီးမာတင်စကော့ဆီစီရိုက်ခုပြီးယိုနာရိုဒီကာပရီယိုပါဝင်ထားတဲ့ Killers of the Flower Moon ရုပ်ရှင်ကလည်းစုခုနှစ်စုအတွက်ပါဝင်ထားပါတယ်။နောက်ပတ်တွင်မှာလည်းအခုလိုမျိုးစိတ်ဝင်စားစရာသတင်းတွေကိုတင်ဆက်ပေးမှာဖြစ်တဲ့အတွက် Joe Lifestyle YouTube နဲ့ Application တွေကိုဝင်ရောက်ကြည့်ရှုဖို့ဖိတ်ခေါ်ပါတယ်။